ta pia ri ma si de lu pe na ga sa bi lo pyo ya ma le bra po shi ni ma san nan ni de po shi le ya a ri san nan le a sa ma do kong le ti yak ga ro sa u la yaung ni de de he o ma ba ri yaung na le ma ti u sa le a pe bon pya a ya mo pu ma pe lu shin sao de le chao le da de ke ro zan lan chao ye ma sa ra ya a ri ma tang ngai chin tong yo shi le pya nong nong ong ong ne piang piang so bi lo sa u yaung na ong ong a le ya nong nong phit bi lo nya ba ga ro piang piang bo tai di sa u ri yaung gong la kwa เอ๊ะไม่ซู้บ่กว่าดีก็งั้นแล้วไม่ชัวร์บลูลุยองก้องมาเลยกว่าชอบเยอะเนี่ยละกาอาทีทุยเอ๊ะเลยเมียแหละกว่าซาวไม่ยอมกันดีก็หลอยุช้องอย่างเงี้ยแล้วซาวอยู่เอ๊ะบอกว่างาตีบาอยู่กว่ามินูอ่ะเลยตออยู่กว่าตันเนี่ยมาพ่นจองมั้ยล่ะตั้วมั้ยเอ๊ะก้องเลยเอ๊ะเฉยมาตันเนี่ยก็ยัวตัดละไอ้กองมาลีตะหยอกกาทะชินตันซีลีเนี่ยวนลาบ่าโดเรตู้เนี่ยนามเออจ้านบုံมาดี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 จ้านบินดีวนลาไอ้กว่าดีดองจ้าจ้ําหมองอ่ะอแตนเนี่ยก็ยောက်ลาพี่တော့သူတို့၃ယောက်ကိုစကားတစ်လုံးစတင်ပြီးပြောလိုက်ပါတယ်အိနာမမရှိလဲအိနာလာဗျဒီမှာခဏထိုင်ပြီးပြောပြမယ်အော်ဒီမှာထိုင်တကယ်ပြောပြမှာလားဟဲ့အဲ့ဒါငါจောင်းมาเนาะကျွန်တော်ချိုးလာဗျညီမတော့ညီမပြေဟိုးအထပိုင်းပတ်တယ်ရလာတာပါနာမည်ကจ้ําหมองလို့ခေါ်ပါတယ်နာမည်လေးကဘယ်ဆိုလို့လဲจ้ําหมองနဲ့ဘာရတယ်လကားနှုတ်တာပါစိတ်မဆိုးနဲ့ငါမချိတ်ပေါစာလူကဟေးအောင်မေးပါပြောရတယ်အဲလကားစာငချိတ်ပေါစာပြီးတော့နိုင်စီးနေလို့ကွာကျွန်တော်နမဲနော်နော်ဟိုတကောင်းအောင်အောင်နဲ့ပြောင်ပြောင်မှတ်ထားအောင်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီလိုနဲ့သူတို့လေးယောက်ကတငယ်ချင်းဖြစ်သွားခဲ့ကြပြီးတော့နောက်တနေ့မှာတော့ဟေးအောင်မေးဂျမ်းမုံဘယ်လိုမြင်လဲအာတဲလာတကူကွာငါကြိတ်ကြံတယ်ဒီကောင်းတွေတော်သေးတယ်ဟူးဘာမှလာမပြောနဲ့ဂျမ်းမုံကငါတွက်งานเนเวตันเนซาอุดิโปยามิกินดาวโมโจดาวกวาไม่เปียวเตยูจี้จัมบงงาโลยุช้อเรกองเวไจมาดาเนเมจัมบงเนเมงลาซองไปจุยมาเลงายีเกโมไจเดนอดิกอมวยเดอเตยลีมวยามายีเกโมซีจี้อาจีเอลอมิโอ3หยอกดาสกาเลสส่งเปียวเนยินเนนาวตะเนมารอจัมบงโกซาอุดเตลีอองอองอาอตินยีดาสกาไลเปียววารอเรดาโอนอนนอรอไม่จีเนบาอูอองยีดาสกาเปียวดาโอจีเนเนเดจัมบงโกรอนอนนออาเอเดอไซเทบีไตโปจัมมารอเรตอมิยอมมาไตตอฟูรอมอฟูအဲ့ဒီချိန်မှာပဲအောင်းအောင်းရောက်ရှိလာပြီးတော့နောင်နောင်နဲ့ဂျမ်းမုံကိုအထင်လွဲသွားခဲ့ပါတယ်။ဟာခွေးမသားမတက်မရကွာလာပြီးတော့ကြိတ်ကြံဒီကိစ္စကိုပျောင်ပျောင်နဲ့သွားတိုင်လာကြောက်ပျောင်ပျောင်ဝင်ရောက်ဖြည့်ရှင်းပေးပါတော့တယ်။မင်းတို့ကိစ္စငါနဲ့ပါဆိုင်လို့လေ။ဟဲ့လေငါဘာမှကြိတ်ချင်တဲ့ကောင်ကြိတ်မှာမို့နင်တို့ဘာဖြစ်နေလဲ။တောက်စရာကိုရှုပ်တယ်။တယောက်ယောက်တော့ကြိုက်လိုက်ပါဟာသနာပါတယ်။ချင်းစုံပြိုင်ကြလေ။အေးကိုကိုနေကိုနေဂျမ်းမုံကတော့တချင်းစုံပြိုင်ပွဲကိုနားထောင်ရန်အတွက်ပြင်ဆင်နေပါတော့တယ်။နောက်တစ်နေ့မှာတော့ทำไมถึงไม่รู้ล่ะเนี่ยวินเปียวเนี่ยงอกใจนี่ล่ะไม่ดีว่ะงาเฉ็ดอ่องๆนูหนองๆนูก็เนนูพ่นเปียวมั้ยทะชินเนี่ยเปลี่ยนอ่ะมั้ยบ่พ่นเปียวมั้ยทะชินโหล่ะงาเลยเหมียวอ๋อเดิมไม่ใช่อ่ะเนี่ยแหละบายล่ะสู้ไคเนี่ยมันไม่ดีอ๋อตะจ้าทะชินนี่เปียงสู้ไคมาล่ะฮะเมียวเมียวงาทะชินไม่ใจด่าล่ะจังเนนูอะล่ะเว้ยสู้ตึกพี่รอเตียล่นลาพี่เนาะหึโหกองลาเปียนมั้ยเฮ้ยอ่องนี่เมนูอ่ะไม่หุบดอกอูกว่ะตั้วมั้ยဂျမ်းမုံရဲ့အိမ်မက်ကတော့အဆူတော်ဖြစ်ဖို့ပါအဲ့ဒါကြောင့်အနိုင်ရရှိသူနဲ့တွဲဆိုဖို့အတွက်တချင်းတွေကိုကြက်နေပါတော့တယ်တစ်ဖက်မှာတော့ငါတချင်းတွေကိုယ်တိုင်ရေးရလေအဲ့ဒါကြောင့်ငါပဲနိုင်မှာဒီဘက်ကငါတိုက်မယ်မင်းမမေးရေးရေးမရေးရေးငါအတန်ကောင်းတော့ငါပဲနိုင်မှာမင်းလည်းကြက်မပြေတဲ့ကောင်နိုင်မယ်ထင်နေရလားငါမှသူများနဲ့မတူတဲ့ထူးခြားတဲ့အတန်ရှိတယ်ကွာအဲ့ဒါကိုမင်းတို့ကငါလက်တွေ့ပြမယ်အဲ့ဒါကြီးထားပါတော့ကွာအခုတောက်ကြရအောင်ချီရအင်းမတမကျူစားရဲပြောင်ပြောင်ကတော့တချင်းတွေကိုညာတိုင်းကြက်နေပါတော့တယ်။ကြပြားလေးမစီတက်လို့ဘယ်အစားပြောရမလဲ။ရန်ချင်းမရဲ့အကြောင်းနေကြိတ်မိတ်လွှဲနေမယ်။ငါတို့ချင်းရပြီစူပြရမလား။ဟဲ့ငါတီးလုံးမှရတာကွာ။ဘာစက်နဲ့တီးပြရမလား။စူပြမယ်လေနားမထောင်တော့ဘူးလား။တော်သားမ哎路內呗ညရောက်တဲ့အခါမှာတော့ပျောင်ပျောင်ကဂျမ်းမုံအိတ်ရှိမှာဥအောင်တခြင်းသွားဆိုပြလိုက်ပါတော့တယ်။ကပြားရီမစီတက်လို့ဘယ်နာကစာပြီးတော့ပြောရမှာလဲဗရာ။တိတ်ချမိတဲ့အကြောင်းလေးရင်မာကချိန်မိကလွမ်းနေတာဟော။ဂျမ်းမုံချစ်တယ်။ညတော့တခြင်းဆိုတာအဆင်ပြေရဲ့လား။တယောက်တည်းဆိုပြီးကိုနိုင်သွားတယ်မလား။ကိုပြန်ချစ်ပါနော်။ဟာ။ Yeah အဲ့လိုနဲ့ပဲပျောင်ပျောင်ကတော့ဂျမ်းမုံကိုသိမ့်ပိုက်လိုက်ပြီးတော့ဇလန်းလေးကပြီးဆုံးသွားခဲ့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ